တော်ရာမိချောင်းတရားကိုပကံမင်းမြို့တော်အမရပူရကနေအိမ်တော်ရာဖျားကိုဖျားဖူးလာတဲ့အခါအသုံးပြုတဲ့မင်းလန်းဖြစ်ပါတယ်အိမ်တော်ရာဖျားရဲ့အနောက်ဘက်ကရက်ွက်တွေဟာမြေနှင်းသည့်အတွက်မိုးရွန်းအခါမှာရေဝစ်ခြင်းရွှံ့ပွက်တွေရှိခြင်းတို့ကြောင့်သွားရေးလာရေးမကောင်းဘူးလို့ဆိုပါတယ်ဒါကြောင့်အခုခေတ်35လမ်းချင်းတီကြီး2កောင်ကနေ28လမ်းအေးမိချောင်းရုပ်ကြီး2ရုပ်ထိအောင်တောင်မြောက်တမိုင်နီးပါးရှည်လျားတဲ့အုတ်ခင်းအုတ်ကတရားကြီးတစ်စင်းကိုတိဆောက်ခဲ့ပါတယ်တိဆောက်လှူဒန်းခဲ့တဲ့သူကတော့ပကံမင်းရဲ့ရောက်ဖတော့မင်းသားကြီးဦးကြောက်လုံးဖြစ်ပါတယ်မင်းသားကြီးရဲ့အလှူကိုပကံမင်းကိုယ်တိုင်မြန်မာတက္ကရာ1212ခုနှစ်ပြာသူလမှာရည်စက်ချပေးခဲ့ပါတယ်တရားတောင်ဘက်ထိပ်ကချင်းတီကြီး2កောင်ကတော့ပြီးခဲ့တဲ့နှစ်ငလျင်ကြီးလှုပ်ခတ်မှုကြောင့်ပြိုကျပျက်စီးနေပြီးတော့ယခုထိအောင်ပြန်လဲပြုပြင်ရခြင်းမရှိသေးတာကိုတွေ့ရပါတယ်ခင်ဗျာအိမ်တော်ရာမိချောင်းတရားသမိုင်းကြောင်းကိုအမေလူလူတော်မှာရဲ့ရတနာဘုံမန္တလေးကျမတို့မန္တလေးဆိုတဲ့စာအုပ်ကိုဖတ်ရှုပြီးတော့တင်ပြပေးလိုက်ပါတယ်ခင်ဗျာ